¡Gracias! <coughs> ချန်ချန်ချန်နယ်လေးကိုကြည်စုအားပေးကြတဲ့ညီကိုမများအားလုံးပဲမင်္ဂလာပါဒီနေ့မှဆိုလို့ရှိရင်တော့အေဘီလာ30ရဲ့နောက်ဆုံးရရှိထားတဲ့အပြောင်းအရွှေ့နဲ့အားကစားသတင်းတွေကိုတင်ဆက်ပေးပါပါဆိုတော့အဲ့ဒီတွေကမှကျွန်တော်တို့ပထမဦးဆုံးအနေနဲ့ကြည့်ရမယ်ဆိုလို့ကျွန်တော် AC မီလန်ပါ AC မီလန်ဟာ Chelsea အသင်းကနေသူတို့ကလင်ကိုအငှားလာရောက်ကစားနေတဲ့နောက်ခံကစားသမားဖြစ်သူတူမိုရီကိုခေါ်ယူဖို့အတွက်အားတင်နှိမ့်နိုင်စွနေမှုနေပြုလုပ်နေပြီလို့သိရပါဗျ Sport ရဲ့ for Sky Sport ရဲ့ပေါ်ပြချက်ရဆိုလို့ကျွန်တော်လက်ရှိမှာ AC မီလန်တင်ဟာဒီကစားသမားကိုအပြည့်တဝယ်ယူနိုင်ဖို့အတွက်ကြောင်းရွှေကြီး ယူရို28တန်းခန့်တည်ပြီပြီးတော့ခေါ်ယူဖို့ပြင်ဆင်ထားတာဖြစ်တယ်လို့ဖော်ပြထားပါတယ်။ဆိုတော့ဒီကစားမားဖြစ်သူကိုလက်ရှိမှာ Chelsea တင်းမှာတူတွေးနေရမှာရှိဘူး။လူငယ်ကစားမားလေးဖြစ်သူလို့အရေးတွေးရှိတဲ့ကစားမားလေးတူဦးဖြစ်ပေမဲ့ Chelsea မှာပုံမှန်မရတာကြောင့်သူဟာလက်ရှိမှာ AC Milan ကိုအငှားနဲ့ပြောင်းရွှေ့ကစားနေရတာပါ။ AC Milan မှာပုံမှန်ပွဲတွဲခွင့်ရနေတာဖြစ်လို့ကလပ်တင်းမှာလည်းဒီကေကူအရေးပါတဲ့ကစားမားတစ်ယောက်ဖြစ်ခြေသွဲနေကိုအဓိကပြသပေးထားနိုင်သူဖြစ်တာကြောင့် tumoriha ဆိုလို့ရှိရင်လည်းတူကိုယ်တိုင်းကိုကလက်ရှိမှာပုံမှန်ပွဲထုတ်ခွင့်ရတဲ့နေရာမှာပဲဆက်လက်ရှိနေကြတာပါ။ဒါကြောင့်ကစားမားဘက်ကပုံမှန်ပွဲထုတ်ခွင့်ပေးရင်ခြေစစ်တင်းကိုပြန်မှာမှန်တော့လေခြေစစ်တင်းကပုံမှန်ပွဲထုတ်ခွင့်ကိုအာမခံချက်မရှိဘူးဆိုလို့ကျွန်တော် AC Milan ကိုအပြည့်အဝပေါင်းရွှေ့ခြင်းနဲ့စာနာတရရဲ့ကိုရှိနေတာပါ။ဆိုတော့ခြေစစ်တင်းတာဝန်ရှိသူတွေဘက်ကတော့ AC Milan ရဲ့စတင်ကန်လဲ့မှုကိုပုံမှန်တုံ့ပြန်ထားခြင်းမရှိသေးဘူး။သူတို့လိုချင်တဲ့ပေါင်း28တန်း sorry သူတို့လိုချင်တဲ့ Euro 28တန်းခန့်ကိုလည်းပေးကြည့်ဖို့ပြင်ဆင်ထားတာဖြစ်တယ်လို့ဖော်ပြထားတာကြောင့် チェシーเนี่ยဒီ AC ミランရဲ့ဂျာမာတူမိုရီရဲ့အပြောင်းအရွှေ့ဟာတကယ်ပဲဖြစ်မြောက်သွားနိုင်ခြင်းရှိနေပါတယ်။သူတို့လိုချင်တဲ့အပြောင်းအရွှေ့ကိုအမှန်တကယ်ပြေးပြီးတော့လာမယ့်ညရည်ဒီအပြောင်းအရွှေ့မှာတူမိုရီကိုအပြည့်တက်ခေါ်ယူဖို့ကြိုးပမ်းနေတဲ့ AC ミランကရောအမှန်တကယ်သူတို့ဒါဘောနော်ဒီဂျာမာရဲ့အပြောင်းအရွှေ့ကိုဖြစ်မြောက်အောင်ဆွမ်းဆောင်နိုင်မလားဆိုတာတော့စောင့်ကြည့်ဖို့ကောင်းနေပါတယ်။ဒါကနောက်ထပ်ဆက်လက်ကြည့်ရအောင်ဆိုလို့ရှင်တော့လက်ရှိမှာ Real Madrid ဘောနော် Real Madrid ကလည်းလောလောဆယ်မှာသူတို့အားလုံးလိမ့်တဲ့အတိုင်းပဲသူတို့ဒီဘောဖရန်ဖတ်အတင်းကနေပြီးခဲ့တဲ့ညရည်ဒီအပြောင်းအရွှေ့မှာသူတို့ ဂျိုဘေးကိုခေါ်ခဲ့တဲ့ဂျိုဘေးကိုရောက်ရှိပြီးတော့ပြီးခဲ့တဲ့ယာတိကပဲဂျိုဘေးကတော်တော်လေးကိုခြေသွမ်းမပြသနိုင်ဘူးဆိုတဲ့အခါကျတော့အဲ့ဒီကစားမကိုသူ့ရဲ့အတင်းဟောင်းပြတဲ့프မ်ဖ်တင်ဘူသူတို့တွေပြန်ပြီးအငှားချလိုက်တယ်လက်ရှိ프မ်ဖ်ရဲ့အတင်းမှလူငယ်ပေါ်တီတိုက်စစ်ကစားမပြတဲ့အန်ဒရယ်ဆီဘာကခြေသွမ်းပြနေတယ်ဆိုတဲ့အခါကျတော့ဒီ real matrix အတင်းရဲ့တာဝန်ရှိသူတွေကသူတို့အငှားပြန်ချလိုက်တဲ့သူတို့ရဲ့ကစားမဂျိုဘေးနဲ့အခုလည်းဂျီ프မ်ဘရဲ့ကစားမဖြစ်သူ တော်ပါဒီပါဒီပါအန်ဒရီဆီဘာနဲ့ကိုကစားသမားချင်းအလဲထက်ပြုတ်လို့မှာဆိုပြီးတော့လက်ရှိမှာပေါ်ပြထားတယ်ဆိုတော့ဒါကတော့ဂျာမန်တင်စားတစားောင်းပြတဲ့စပေါ်ပရဲ့ပေါ်ပြခြင်းအရာပါဒီနေသားမှာဆိုလို့ကျွန်တော်ရီယယ်မထွေကငွေကြီးအများကြီးပြီးချီးပြီးတော့ခေါ်ယူခဲ့ရတဲ့လူကာဂျိုဘစ်ကအလုံးမဖြစ်တာကြောင့်လက်ရှိ프람ပတ်မှာနောက်ထပ်ခြေသွမ်းပြနိုင်တဲ့အန်ဒရီဆီဘာကိုလိုချင်တာပါတိုးတော်လည်းပဲ프람ပတ်တင်မကသူတို့ကစားသမားကိုအပြစ်တဲ့ပေးသားမနှစ်ယောက်ချင်းလဲလင်မယ်ဆိုလို့ရှိရင်တော့မကသူတို့ကငွေအထက်မှန်အလိုက်ပြီးမှာပဲ လက္ခဏာနိုင်ပွဲရှိနေတယ်ဆိုပြီးတော့ဒါပေါ့เนาะဒီဒီပေါ့ဒီ sport pick တတင်းနာကဖော်ပြထားပါတယ်ဆိုတော့ Real Madrid အသင်းကတို့တိုက်စစ်ကစားမရှိစစ်တီကိုခေါ်ယူဖို့အတွက်ကြံရည်နေတာကျွန်တော်တို့အားလုံးလည်းသိပြီဒါဆိုတော့ Bundesliga မှာချီသွမ်းပြသခဲ့ဘူးတဲ့ Luka Jovic ကိုခေါ်ယူခဲ့ပြီးမြဲကစားမကထင်သလောက် La Liga မှာပေါက်ရောက်ခြင်းမရှိဘူးပေါ့နော် သူတွေကကျတော့လက်ရှိမှာဒီကစားမကိုအမှန်တကယ်ကိုဒီလဲဖို့အကျိုးမနေပြန့်ပြတ်အတင်မကတော့လက်မခံဘူးသူတို့အနေနဲ့အမှန်တကယ်ကစားမချင်းလက်ထပ်ပြုတ်လုပ်ကျင်တယ်ဆိုလို့ရှိရင်နောက်ထပ်ပေါ်တော့ဒီပေါ်ဒီငွေကြီးထက်မှအလိုက်ပေးရမယ်ဆိုပြီးတော့ဆိုတာရဲဆိုတဲ့ကကျတော့အမှန်တကယ်ရေမထွေးအတင်နေတဲ့ကစားမနှစ်ယောက်ကိုထက်မှအလိုက်ပေါ်အလိုက်ပေးပြီးတော့အလဲထက်ပြုတ်နိုင်မလားဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်အဲကောင်နောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့အဲဗာတန်ကအဲဗာတန်နဲ့ဟာလက်ရှိဂျူဗင်တက်မှာကစား권သိမ်းမရတော့တဲ့လည်းနောက်ခံကစားမဖြစ်သူဒီမီရယ်ကိုခေါ်ယူဖို့အတွက် everton ကအပြင်းထန်ကျူးပတ်မှုတွေရှိလာတယ်လို့လက်ရှိမှာ kerseyo markado ကဖော်ပြထားပါတယ်။ဆိုတော့ juventus ကတော့ဒီကစားမကိုရောင်းချဖို့အတန်ထွတ်မှထားပြီးမယ်။အမှန်တကယ်ကလဒင်းမဲ့ကလဒင်းရှိလာပါကကစားမရဲ့အမှန်တကယ်ဈေးကိုပြင်ချနိုင်မဲ့ကလဒင်းရှိလာပါကရောင်းချပွဲရှိတယ်ဆိုပြီးတော့ juventus ကပြောဆိုထားတယ်။ဒါကြောင့် juventus ကလည်းဒီကစားမပြီသူ timur ရဲ့အတွဲပြောင်းရွှေ့ခြင်းနေတဲ့သူတို့ euro 300 300ခန့်သူတို့တတ်မှတ်ထားတယ်။ဆိုတော့ everton back ကတော့ကစားမကိုလိုချင်တာမှန်တယ်။ နီးပြပြပြတဲ့ကာလုအန်စလိုဒီကိုယ်တိုင်ကလည်းဒီကစားမကိုလိုချင်နေတဲ့ကလိုင်တင်တာဝန်ရှိသူတွေကလည်းခေါ်ပြီးကျူးပန်းနေတယ်ဆိုပြီးမှပြောင်းရွှေ့ဈေးပမာဏကယူရို300 50ဒေါ်လာ3600နဲ့600ပေါင်2600ဆိုတဲ့ခါမှာအင်မတန်များပြားလို့နေတယ်ပေါ့နော်ဒီကစားမတရားရတဲ့ဒါကြောင့်ဇီနိုညှိနှိုင်းမှုမှာတော့အဆင်မပြေဖြစ်လာနေပေမဲ့အဗနန်ကမရရအောင်ညှိနှိုင်းပြီးခေါ်ယူသွားဖို့အတွက်ပြင်ဆင်ထားမှုတွေရှိနေတယ်လို့သိရပါတယ်။နီးပြပြပြသူကာလုအန်စလိုဒီရဲ့လက်ထံမှာအဗနန်ကိုအကောင့်ဆုံးပြင်ဆင်ဖို့ကျူးပန်းနေတဲ့တာဝန်ရှိသူတွေကလည်းရှိမှာနီးပြလိုချင်တဲ့ကစားမ သူရဲကားကြတော့ဂျူဗင်နက်အင်းကလည်းလာမဲဉျာတီပြောင်းရှင်ပါကစားမှအပြောင်းရွှေ့မှာတ रु လူကျင်တဲ့ကစားမတွေကိုရအောင်ခေါ်ယူနေဖို့အတွက်လက်ရှိကလပ်အင်းမှာအတုံးမလိုတော့တဲ့ကစားမတွေကိုရောင်းချဖို့ကြံရွယ်နေတဲ့အနေမှာတီမီရယ်ကလည်းစျေးထဲမှာပါတယ်ဆိုပြီးတော့ထဲပြထားတယ်။အဲဒါကြောင့်အမှန်တကယ်ဒီကစားမကိုရောဂျူဗင်နက်အင်းကဒါပေါ်တော့သူတို့လူကျင်တဲ့တန်းတုံးတင်တဲ့ရောင်းချနိုင်မလားဆိုတော့စိတ်ဝင်စားဖို့ကောင်းနေပါတယ်။ဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်ဒါပေါ်တော့စပိန်လိဂ်나라ဆောင်ဖြစ်တဲ့မွန်တိုဒီပိုဒီပိုရဲ့ပေါ်ပြကြကြဘာစီလိုနာဟာလူငယ်ကစားသမားဖြစ်တဲ့အကယ်ဒမီထွက်ကစားမ နီကူကွန်စာလက်ကိုနောက်ထပ်၃နှစ်သက်တမ်းရှိတဲ့စာရုပ်ချုပ်စုလိုက်ပြီးလိုတည်ရပါတယ်။အသက်16နှစ်တာရှိတဲ့ဒီကစားမလေးဖြစ်သူဟာဆိုတော့ကျွန်တော်နီးပြပြီတို့ရဲ့ကိုမန်ရဲ့မျိုးစစ်ကြာကျင်ကိုခံခဲ့ရပြီးတော့လက်ရှိမှာပရော်ဖက်ရှင်နယ်စာရုပ်ချုပ်စုလိုက်တာပါ။သူတော့လက်ရှိမှာဆိုတော့ကျွန်တော်ကစားမလေးရဲ့ပုံမှန်အနေအထားကဘောတော့2022-2023စီးစင်း ठी သူကရှိသွားရတော့မှာပါဆိုတော့ဘလို့နေထားမှာပဲဖြစ်ဖြစ်ဘာစီလိုနာဟာတခြားကစားမလေးကိုခေါ်ယူဖို့အတွက်အာသနာမှန်မြေလက်ရှိမှာလူငယ်ကစားမလေးကိုမွေးထုတ်ရမှာလည်းတော်တော်လေးကိုအားကောင်းတဲ့ကလပ်ဖြစ်တဲ့ဒါအပြင် လူငယ်အသင်းတွေမှာခြေသွမ်းပြသထားတဲ့ဒီ19နှစ်ွယ်နီကိုဂွန်စာလက်ကူလေလက်ရှိမှာဆိုလို့ရှိရင်တော့ဗောနောကလတ်တင်ရဲ့လာမယ့်ညီရဒီလာမယ့်ယာဒီကစတင်ပြီးတော့ဒီအသင်းကြီးမှာစတင်အထုံးပြုသွားဖို့အတွက်အခွင့်အရေးနေမြင်တာကြောင့်အခုလိုမျိုးသုံးနှစ်တက်တန်းတူခဲ့ရတာဖြစ်တယ်ဆိုပြီးတော့ကလတ်တင်တာဝန်ရှိသူကြီးကတော့ဆိုထားတယ်ဆိုတော့ရိုနယ်ကိုမရဲ့လက်ထံမှာအမေရိကန်ထွန်ပေါက်လာနိုင်မလားစောင့်ကြည့်ကြရမှာပါဒီကစားမလေးကတော့လူငယ်အကယ်ဒမီအသင်းတွေမှာတော်တော်လေးကိုကောင်းမွန်နေတယ်ဗောနောတော်တော်လေးကိုအထင်ကြီးစရာခြေသွမ်းနေပြသထားတာကြောင့် Atletico တို့ဘာလို့မြင်လို့ရှိရင်ဒီဘော PSG တို့ကတော့မှာခေါ်ယူဖို့အတွက်စိတ်ဝင်စားခြင်းကိုခံခဲ့ရတဲ့စာမားလေးပါဒါကြောင့်လက်ရှိမှာဆိုလို့ကျွန်တော်ကလပ်တင်းနဲ့တိုးနေတဲ့တိုးလိုက်ပြီဖြစ်တာကြောင့်ဘာစီလိုနာအတွင်းအတွက်စာမားလေးရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့စိတ်ချသွားရပါပြီဆိုတော့ဒါကတော့တစ်ခုပေါ့တက္ကနော့တစ်ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်ဘောနဒီကျွန်တော်တို့အားလုံးပြည့်တဲ့အတိုင်းပဲလက်ရှိအာဆင်နယ်ကိုဝယ်ယူဖို့ကြံယူနေတဲ့ဒီဘော Spotify ရဲ့ဒါပေါ်နေဒီပေါ့တီထောင်သူတစ်ယောက်ဖြစ်တဲ့ဒန်နီရာသူဟာအာဆင်နယ်ကိုဝယ်ယူနိုင်ဖို့အတွက် လုံလောက်တဲ့ဘောနောဒီဘောငွေကြီးပမာဏတခုကိုရှိထားတယ်ဆိုပြီးတော့ပြောထားတယ်။ဒါအပြင် CMPC ရဲ့ပေါ်ပြကြရာလည်းဒီ38ရွေဒီဒီဘောနော်စပอร์ตဖိုင်ပိုင်ရှင်ဟာအာဆင်နယ်ကိုခရွန်ဂီရဲ့လက်ထက်တွေကနေဝယ်ယူဖို့အတွက်အငင်းဆုံးကြိုးပမ်းနေတယ်။ဒါအပြင်ဘောနော်အာဆင်နယ်ရဲ့တန်ကြီးကိုလည်းပြေးချေနိုင်ဖို့အတွက်သူမှာလုံလောက်တဲ့ငွေကြီးပမာဏရှိထားတယ်ဆိုတော့မကြခင်မှာရအောင်ဝယ်ယူဖို့အတွက်ကြိုးပမ်းသွားမှာဖြစ်တယ်ဆိုပြီးတော့သတင်းတွေကတော့စက်တိုက်ပေါ်ပြနေတယ်။အားလုံးလည်းတိတဲ့အတိုင်းပဲပရီးမီးယားလိဘစ်စစ်ဘောနော်ဟိုတနေ့ကကျွန်တော်တို့ယူရိုပီးယံစူပါလိမှာပါဝင်ခဲ့ပြီးနောက်ပိုင်းမှာ အဲ့ဒီ big six ရဲ့ပြိုင်ပစ်တွေကလက်ရှိဒီပေါ်အုံနာတွေကို Chelsea နဲ့ Man City ကလွှဲရင် Jenner ક્latin ပိုင်ရှင်တွေကိုသူတို့တွေက ક્latin ကနေထွက်သွားစေနေကြပြီအဲ့ဒီနေသားတွေဒီမှာအကွက်လက်ရှိပထမအ우သွန်းအယောင်းဝယ်ဖြစ်ဖို့အရန်ကိုအလားအလာများနေတာက Arsenal အသင်းပေါ့နော်ဆိုတော့အခါကြတော့ Kroenki ကိုယ်တိုင်ကတော့ရောင်းချခြင်းတွေရှိမှုသူဟာ Arsenal ကိုရောင်းချတွားမှာမဟုတ်ဘူးလို့ဆိုထားပြီမဲ့ Prederi ကလည်းတွန်းအားပေးနေတဲ့လက်ရှိသူ့ကိုဝယ်ယူဖို့အတွက်လေ့စိတ်ဝင်စားနေတဲ့ဒီ Spotify ပိုင်ရှင်ဒန်နီယယ်ရှိနေလေဆိုတဲ့အင်တာမျိုးဒန်နီယယ်ကလည်းအာဆင်နယ်ကိုဝယ်ယူဖို့အတွက်လုံလောက်တဲ့ငွေကြေးပမာဏတစ်ခုရှိထားတယ်ဆိုပြီးတော့သူဟာပြောထားတယ်ဆိုတဲ့အင်တာမျိုးတွေမှာတော်တော်လေးကိုအာဆင်နယ်တင်ရဲ့အယောင်းဝယ်ကိစ္စကဒါတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းနေတယ်ဆိုတဲ့ခါလေးကျတော့ပိုင်ရှင်ရဲ့အပြောင်းလဲဖြစ်လာမလားအာဆင်နယ်တင်ဒါမှမဟုတ်ဘယ်လိုမျိုးတွေဆက်လက်လौဆောင်သွားနိုင်မလားဆိုတာကျွန်တော်စောင့်ကြည့်ကြရမှာဖြစ်တယ် အာဆင်နယ်တင်ရဲ့ပရိသတ်တွေကတော့ကလတ်တင်းကိုအောင်မြင်မှုကြောင့်လေအများကြီးလို့ပြီးနိုင်ဆိုမရှိဘူးကလတ်တင်းစီကနေပြီးတော့လေဘောတော့ဒီဘောကလတ်တင်းအောင်မြင်မှုဆိုတာတည်းစီးပွားရေးအဖြစ်တာအများကြီးကြည့်ကြတဲ့ဒီဘောခရွန်ဂီတို့ကိုသူတို့ကလုံဝကုကလတ်တင်းမှာဆက်လက်ရှိနေခြင်းစိတ်မရှိတော့တာပါဒါကြောင့်လက်ရှိမှာကလတ်တင်းကိုရောင်းချဖို့အတွက်ပရိသတ်တွေကအများကြီးအပြင်းထန်ဟိုပါ PR တွေပြနေကြတာပါ ကျ so pi, ွန်တော်တို့နောက်ထပ်ဆက်လက်ကြည့်ရအောင်ပဲဆိုလို့ကျွန်တော်ဒါဟာ Everton ပါ Everton ဟာဆိုလို့ရှိရင်တော့ဒီပေါ့နော်တို့ရဲ့လက်ရှိွင်းလက္ခဏာမှာဖြစ်တဲ့အယ်လန်ကိုတတန်းတဝူပြင်ဆင်နေတယ်။အယ်လန်ကလည်းသူ့အနေနဲ့သူဒီမှာကစားနိုင်တော့ရေရှည်ရှိသွားခြင်းနဲ့ဆိုပြီးတော့ဖြန့်ဆို့ထားပါတယ်။ဒီဘရာဇီးွင်းလက္ခဏာမှာကကျွန်တော်တို့နာပိုလီကနေပြီးခဲ့တဲ့ညပောင်းရှိမှာရောက်ရှိလာပြီးတော့ Everton 팀မှာအမှန်တကယ်ကိုကောင်းမွန်တဲ့ခြေစွမ်းတွေကိုပြသထားပြီးတော့အရေးပါတဲ့နေရာကနေအမြဲတမ်းလိုလိုပွဲထုတ်ခင်ရထားသူပါ။ပြီးပြပြီးသူဒါကာလိုအန်စလိုဒီ ਨੇ အတူတူလက်ရှိပေါ့နော် Everton team မှာလက်တွဲနေလို့ပြီးခဲ့တဲ့နှစ်တွေကလည်း နာပိုလီမှာအတူလက်တွဲဖြတ်သန်းခဲ့မှုတွေဆိုတဲ့အ niha မျိုးဒီမှာလက်ရှိမှာဒီနည်းပြနဲ့ပဲသူကဆက်ရပ်ပြီးတော့နေ진တဲ့ဒါအပြင် Everton တင်ပါလဲသူ့ရဲ့နေရာတနေရာကတည်ကြာနေတာကြောင့်အတကလည်းအတင်းနဲ့သူနောက်ထပ်အနည်းဆုံး2နှစ်လောက်ဒီထက်မှရှိသွားခြင်းဆိုပြီးတော့ဆိုထားလဲဆိုတော့클라틴ကိုတိုင်ဘက်ကလည်းဒီကစားမကိုဝယ်ယူဖို့ဒီပေါ့တက်တန်းတိုးဖို့ကြိုးပမ်းနေတယ်ဆိုတဲ့အ niha မျိုးဒီမှာကျွန်တော်တို့အမှန်တကယ်တက်တန်းတိုးနိုင်မလားတော့စောင့်ကြည့်ရမယ်မကြာခင်မှာဒီကစားမဒီနဲ့클라틴ဂျာမန်ညီနိုင်းဆွေးနွေးမှုဒီမှာတဘတ်တူညီမှုရပြီးတော့အများဆုံးဆိုလိုစာချုပ်ထွန်းနိုင်ဖို့တော့ nísen နေပါတယ် ဒါကြောင့်မတက်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ဒါအဲဗာတန်ပါပဲအဲဗာတန်ကလက်ရှိမှာစပိန်နေသားလိုဆောင်ပြတဲ့မာကာရဲ့ပေါ်ပြကြရ96နိဂုံးကိုကြော်လွန်လာပြတဲ့ဒါကွင်းလယ်ကစားမယ့်သူဂျိန်းဒူဒီကူကိုနူယာတီပြောင်းရှိမရောက်ခင်မှာကလပ်အင်းတဲ့သူတတန်းတိုးနိုင်မှုတွေရရှိ वेयर ထားတဲ့ဆိုပြီးတော့ပေါ်ပြထားပါတယ်ဒီယာတီမှာဆိုလို့ရှင်တော့ဗောနောဒီဘော20နဲ့2ပွဲကစားပြီးတော့6ဂိုးသွင်း4ဂိုးပြန်တီပေးထားတဲ့ဒန်နီဒီဘောဒီဂျိန်းဒူဒီကူပါဆိုလို့ရှင် မီပြပီတူကာလိုအန်စလိုဒီရဲ့လက်ထက်အေဗာဒန်တင်မှာတကယ်ကိုကောင်းမွန်တဲ့ခြေစွမ်းတွေကိုပြသထားသူပါ။ဒါပြင်တိုက်စစ်ကစားမအပီတူဒိုမီနစ်ကေဗာလီနဲ့ရေချာလီဇန်တို့တွေ့တဲ့အရေးပါတဲ့ဖန်တီးခြင်းကစားမတရားဖြစ်သလိုကလတ်တင်းရဲ့ ქვენ လေကိုအကောင့်ဆုံးထိန်းချောင်းမောင်းနေပြနေသူပါ။အေဗာဒန်တင်ရဲ့တာဝန်တွေကလည်းတာဝန်ရှိသူတွေကလည်းသဘောကျကြသလိုကာလိုအန်စလိုဒီကိုယ်တိုင်ကလည်းဒီကစားမကိုတက်တန်းတူဖို့အတွက်ဒီပေါ်တော့ဒီဆန္ဒရှိနေတဲ့ဆိုတဲ့အနေထားမျိုးဒီမှာအမှန်တကယ်တက်တန်းတူနိုင်ဖို့ကြိုးပမ်းနေတာကြောင့်မကြားခင်ပါနဲ့လက်ရှိမှာတက်တန်းတူဖို့အတွက်နီးစက်နေပါလေ။ဆိုတော့ဒါကတော့တစ်ခုပေါ့နော်။ လက်ရှိမှာဆိုကြရင်အာဆင်နယ်ပါအာဆင်နယ်အသင်းမှာအင်္ဂါနေ့လာရောက်ကစားနေတဲ့ကိုနီကစားမယ့်သူဒန်နီစီဘယ်လိုဟာကလပ်အသင်းမှာဆက်လက်ရှိနေခြင်းပြင်မဲ့ဒါဟာအင်မီဒန်ကိုခတ်ခဲမဲ့အရာတစ်ခုဖြစ်နေတယ်ဆိုပြီးတော့ပြောဆိုသွားတယ်ဆိုတော့လက်ရှိမှာဆိုလို့ကျွန်တော်ကစားမဖြစ်သူကအာဆင်နယ်အသင်းမှာဗောနော်ဒီပုံမှန်ပွဲထွက်ခွင့်ဆိုတာတည်းတော်တော်လေးကိုနှဲပါနေတယ်၂၄နေပဲရှိသေးပြင်မဲ့သူဟာရီယယ်မက်ထရစ်ကိုအပြင်းထန်တွားရောက်ကစားခြင်းနေသူပါဆိုတော့ဘလို့အနေသားပဲဖြစ်နေပါစေအာဆင်နယ်က တတန်တွူးကျင်တော်လည်းပဲအင်္ဂါတတန်ကိုတွူးကျင်တော်လည်းပဲရီယယ်မက်ထရစ်ဘက်ကတော့အပြည့်တဲဝေယူခြင်းဝဲမဟုတ်လို့ခြင်းအင်္ဂါမချဘူဆိုတဲ့သဘောမျိုးပြုတ်လုပ်ထားတယ်ဆိုတဲ့ဏဒါအာဆင်နယ်ဘက်ကလည်းအပြည့်တဲတော့မဝေခြင်းဘူးအင်္ဂါပဲခေါ်ယူမယ်ဆိုတဲ့ဏဒါမျိုးဒီမှာကစားမားအတွက်ဆုံးဖြတ်ရခတ်တလို့ကလပ်ပြင်းနှစ်ခုကြားမှာလည်းညှိနှိုင်းဆွေးနွေးမှုဒီမှာအင်မတန်အဆင်မပြေမှုတွေဖြစ်နေတယ်လို့လတ်ရှိမှာဖော်ပြထားပါတယ်ဆိုတော့မကြခင်မှာဘယ်လိုမျိုးတွေဆုံးဖြတ်ကြမှာလဲဆိုတော့တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းနေကြတာပါโอเคဆိုတော့ဒါတွေကတော့ဒါနောက်ဆုံးရရှိထားကြတဲ့အကြောင်းွှင်နဲ့အားကစားတင်ရုပ်တင်ဆက်ပေးကြတာပါကြည့်ရှုအားပေးကြတဲ့